င်္ဂလာပါရှင်တက်မတော်သားများအနေနဲ့အာနာသိန်းစစ်တပ်ထံမှတာဝန်ထမ်းဆောင်လို့တော့ပဲပြည်သူရင်ဝင်ကိုခေါ်လုံလို့ပါကကျမတို့ရဲ့မမေ့ရင်ခွင် Mother Embrace Foundation ကနေជួយဆိုပါတယ်ရှင်ကျမတို့ဖွဲ့အနေနဲ့ပြည်သူဘက်ကိုခေါ်လုံလာတဲ့တက်မတော်သားတိုင်းကိုအနေဆုံးအသက်ရှင်သန်ခွင့်အတွက်အမှတ်ခံချက်ပေးပါတယ်ရှင်ဒေသိတ်ဆက်သွယ်လို့ပါက Facebook ဆွေးနွေးတာဖြစ်တဲ့ Mother Embrace Foundation နဲ့ Viber နံပါတ်ဖြစ်တဲ့ +669 450 27707နဲ့signal နံပါတ်တွေဖြစ်တဲ့ +669 450 27707နဲ့ +669 468 93570ကိုဆက်သွယ်နိုင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှငခွင့်ရချိုးပေါက်ခံရမှုများရှိပါကဆက်သွယ်ပေးပို့နိုင်ပါသည်